For you channel ကိုကြည့်ရှုလေ့လာအားပေးနေကြတဲ့အများအမတန်ဆွမ်းသူညီကောင်မောင်တို့အများနဲ့ကွာအခြားသောညီကောင်မောင်တို့များအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြချင်တဲ့အကြောင်းအရာတော့ Telegram ရဲ့ထူးခြားချက်များအပိုင်း3အနေနဲ့ပေါ့နော်ကျွန်တော်ဒီနေ့လည်းထပ်ပြီးတော့ bot တစ်ခုမိတ်ဆက်ပေးချင်ပါတယ်ဒါကတော့ဘာလဲဆိုတော့ accessible gaming bot ပေါ့နော်ဒီ bot မှာကဒီ bot ရဲ့လှုပ်ဆောင်ချက်ကကြတော့ဘာလဲဆိုတော့ကျွန်တော်တို့မျက်မြင်နေနဲ့accessible ဖြစ်တဲ့ကျွန်တော်မျက်မြင်နေလက်လန်းမိနိုင်တဲ့ game တွေပေါ့နော် game တွေ computer game တွေပြီးရင်ဒီ Android game တွေအပြင်ဟိုမှဒီ tutorial တွေလည်းအဲ့ဒီမှာရနိုင်တယ်ပေါ့နော်ဆိုတော့တခုရှိတာတော့ဒီမှာရနိုင်တဲ့ဟာတွေကဒီမြန်မာဘာသာစကားနဲ့တော့ဟုတ်ချင်မှဟုတ်မယ်ပေါ့လေ tutorial တွေကတော့အင်္ဂလိပ်ဘာသာစကားနဲ့လည်းဖြစ်မယ်ကျွန်တော်ထင်တော့ဒါဒီ bot ကဒီအင်္ဂလိပ်တွေလောက်တဲ့ပုံစံတော့ဟုတ်မှမထင်ဘူးပေါ့နော်ကျွန်တော်တွေ့သလောက်တော့ဒီ tutorial တွေက handy ဘာသာစကားလိုဟာမျိုးတွေဖြစ်နေတာမျိုးတွေလည်းတွေ့ရတယ်ဆိုတော့ကိုကဒီဖုန်းရဲ့အတန်ကိုအဓိကနားထောင်ရင်တော့ရမှာပေါ့လေဆိုတော့အဓိကတော့ကျွန်တော်ဒီ Android game တွေ computer game တွေကိုအဓိကကျွန်တော်အဲ့ဒီမှာရှိတဲ့ဟာတွေနည်းနည်းပါပြသွားမယ်ပေါ့လေအဲ့တော့ဒီ tutorial တွေကတော့ကိုယ့်အကိုရမ်းကြည့်ကြပါကျွန်တော်အဲ့တော့ဒီ bot ကိုကျွန်တော် Telegram နဲ့ကိုဒီ bot ကိုသုံးဖို့ဆိုတော့ဒါ Telegram နဲ့ကိုသွားမယ်ဟောလေဆိုတော့ကျွန်တော် Telegram ရဲ့ထူးခြားချက်များအပိုင်းနှစ်မှာလဲကျွန်တော်bot တစ်ခုတင်ဆက်ပေးထားပါတယ်အဲ့ဒါတော့ဒီပေါ့စာနေပြီးတော့မှ voice message အနေနဲ့ပြောင်းပေးနိုင်တဲ့ဟာပေါ့လေအဲ့ဒီဥစ္စာတွားကြည့်ရင်လည်းဆိုရင်လည်းကျွန်တော် channel playlist ထဲကဒီ social media မှာတွားပြီးကြည့်လို့ရပါတယ်အဲ့တော့ဒီ bot ကိုကျွန်တော်သုံးမယ်ဆိုရင်ကျွန်တော် search ကနေဒီ Telegram ရဲ့ search ကနေကျွန်တော် accessible gaming bot လို့ရိုက်ရှာရမယ်ပေါ့နော်အဲ့တော့ဒီ phone screen ညာဘက်အပေါ်ထောင်းက search button ကိုကျွန်တော်နှိပ်လိုက်မယ် search နှိပ်ပြီးတော့မှ accessible gaming bot လို့ကျွန်တော်ရိုက်ရှာမယ်ပေါ့နော် ACCESSIBLE ပြီးရင် space ချမယ် GAMING gaming ပြီးရင် space ချမယ် BOT bot ပေါ့နော် okay အဲ့တော့ shift A C C R E Z S access S access O I accessibility A D accessibility R D accessible files accessibility text box editing L delete why delete accessibility delete accessible okay space accessible H G A M U I copy M N G gaming space V D O D hot okay accessible gaming bot ပေါ့နော်ကျွန်တော်တစ်ခေါက်ပြန်ပေါင်းပြရမယ် ACCESSIBLE ပြီးရင် space ချမယ် GA ပြီးရင် space ချမယ် GAMING gaming ပြီးရင် BOT bot ပေါ့နော်အဲ့တော့အဲ့လိုမျိုးရိုက်ရှာလိုက်ပြီဆိုရင်ဒီမှာထိတ်ဆုံးမှာတွေ့ရမယ်ပေါ့နော်ဒီမှာ accessible gaming bot ဆိုပြီးတော့ဒါ bot ဆိုတာတော့သူ့ရဲ့ type ကိုနောက်က off ရအောင်เนาะအမှန်တော့ accessible gaming bot ပါပဲဆိုတော့ကျွန်တော်ဒီကောင်လေးကိုဝင်လိုက်မယ်အဲ့ကောင်နှိပ်လိုက်ပါเนาะနှိပ်လိုက်ပြီဆိုရင်ကျွန်တော် bot တွေရဲ့ထုံးစံအတိုင်းပဲဒီညာဘက်အောက်ထောင်ပေါ့เนาะဘက်ဘက်တိုင်းရဲ့အပေါ်တက်မှာstart ဆိုတာရှိတယ်ပြီးတော့ more option ရှိတယ်ပေါ့နော် more option မှာပါတဲ့ဟာတွေကတော့ကျွန်တော်အပိုင်းနှစ်မှာတင်ဆက်ပေးခဲ့တဲ့ bot မှာပါတဲ့ဟာတွေနဲ့အတူတူပါပဲ share my contact clear history mute notification delete chat search share my contact clear history mute notification delete chat search ဒါတွေပဲပေါ့နော် accessible gaming bot ဆိုတော့start ကိုနှိပ်လိုက်မယ်
အခြားလည်းဘာမှထူးထူးထွေမရှိဘူးပေါ့နော်အဲ့တော့ start ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင် Android games files and tutorial start ကိုကျွန်တော်နှိပ်လိုက်ပြီဆိုရင် games for blind and visually /February 8th /start set at 11:01 a.m. scene ဒီမှာ /start ပေါ့နော် start ကိုကျွန်တော်နှိပ်လိုက်ပြီဆိုရင်သူ့မှာအောက်မှာကြာလာတယ်ပေါ့နော် games for blind and visually impaired person use /off to pause your subscription received at 11:01 a.m. ဒီမှာ/pause ပေါ့နော်/pause ကို accessible gaming bot /pause ကိုနှိပ်ပြီးတော့ရိုက်ထည့်ပြီးတော့မှသူကဒီ subscribe လုပ်ထားတာကိုရက်လို့ရတယ် games ဆို for blind and visually impaired person use /off to pause your subscription received at 11:01 a.m. /off sorry /off ကိုနှိပ်လိုက်ရင်ဒါအခုကိုယ့်ရဲ့ငကိုအစဒီ game ဒီ bot ကိုမတုံးထားရသေးတဲ့အနေထားကိုပြန်ရောက်သွားမယ်ပေါ့နော် want to be in your own bot go to management received at 11:01 a.m. ဒါကိုယ်တိုင် bot တစ်ခုလုပ်ချင်တယ်ဆိုရင်ဘယ်ကိုသွားပါဆိုတာသူပြောတာပေါ့နော် go back button access and live streaming tutorial PC game bot developers record voice message attach media button show key message text box show keyboard button ဒီမှာကျွန်တော်တို့ဒီမှာရွေးစရာတွေ message emoji ရှိရပေါ့နော် PC game files and tutorial live stream request your new features ဒီရွေးစရာတွေကဘယ်နေရာတွေမှာရှိလဲဆိုတော့ကျွန်တော်တို့ဒီပုံမှန်စာရိုက်တဲ့နေရာမှာပေါ့နော် keyboard မှာစာရိုက်တဲ့နေရာတွေမှာပဲရှိတယ်ရွေးစရာတွေပေါ့နော်အတန်းလိုက်လို့ record voice message button attach record bot developers ဒီမှာ bot developer ပေါ့နော်ဘောက်ဒီ bot ကို develop လုပ်တဲ့လူတွေပေါ့နော်ဒီ bot developer နဲ့ပတ်သက်တဲ့အကြောင်းတွေကြည့်ရင်လည်းဆိုရင်ကြည့်လို့ရတယ်ပေါ့နော် PC game files and tutorial ဒီမှာ PC game file and tutorial ပေါ့နော်ဒါကတော့ PC computer game တွေနဲ့ tutorial လုပ်ထားပေးတဲ့ဟာတွေကိုကြည့်ချင်တယ်ဆိုရင်ဒီကောင်နှိပ်လိုက်ရမယ် Android game files and tutorial ဒီမှာ Android game ဒီ Android game တွေနဲ့နောက် tutorial တွေကြည့်ချင်တယ်ဆိုရင်ဒီကောင်နှိပ်ရမယ်ပြီးရင် PC game files and tutorial Android live streaming tutorials and files for visually impaired ဒီမှာ liveပေါ့နော်ဒီ live stream ပေါ့live လွှင့်ထားတဲ့ live ဓာတ်ရိုက်လုပ်ထားတဲ့လွှင့်ထားတဲ့ဟာတွေပေါ့နော် YouTube မှာဖြစ်ဖြစ်အဲ့လိုမျိုးgame တွေကိုတိုက် live လွှင့်ထားတဲ့ဟာတွေကိုကြည့်ချင်တယ်ဆိုရင်ဒီကောင်နှိပ်ရမယ် live streaming tutorials and files for visually impaired request your new features request your new feature တော့ဒီ bot မှာကိုလိုချင်တဲ့ feature ပေါ့နော်ဥပမာဒီဟာလေးထည့်ပြီးရင်တော့ကောင်းမယ်ဆိုတာမျိုးတောင်းဆိုတာမျိုးလည်းလုပ်လို့ရတယ်အဲ့လိုလုပ်ချင်ရင်ဒီမှာဒီကောင်ရွေးပေးရတယ်ပေါ့နော်ရွေးပြီးတော့ကိုယ်ကစာရေးပေးရတယ်အဲ့လိုမျိုး request လုပ်လို့ရတယ်ပေါ့ဒီမှာ file rate bot ဆိုတာကြတော့ rate bot ဆိုတာကြတော့ဘာလဲဆိုတော့ကျွန်တော်တို့ဒီတဘောကတော့ဗျာဒီဘောလောက်ထားတဲ့ developer မှာသူ့မှာဟိုဟာဒီ game နဲ့ပတ်သက်တဲ့ channel ရှိတယ်အဲ့ဒီမှာသွားပြီးတော့ဒီ bot ကို rate လုပ်ချင်တယ်ဆိုရင်အဲ့ဒီမှာသွားပြီး subscribe လုပ်လို့ရတယ်ဘာညာပေါ့နော်အဲ့ဒီပုံစံမျိုးဟိုဖြတ်ထားတာပါဒါအသိတော့ဟိုမဖြစ်ပါဘူးအရင်မကြည့်ဘူးအဲ့တော့ want to be labels request your new features February 8th fire radar bot request your new live streaming to Android PC game files and tutorial ကျွန်တော်ဒီမှာAndroid game files and tutorial Android game file and tutorial ကိုကျွန်တော်ဝင်လိုက်မယ်နော် Arizona Street 11:04 a.m. Arizona Android system phone signal full Okay live streaming tutorials and files for Android game PC games Android game files and tutorial ဒီမှာ Android game file and tutorial တွေကိုကျွန်တော်ဝင်လိုက်မယ်အဲ့ဒါဆိုရင် the Android game တွေကြာလာမယ်ပေါ့နော် and create a tournament WhatsApp group for blind https://chat share button ဒီမှာ Android game file အနေနဲ့ tutorial တွေကြာလာမယ် Here, downloaded from blindnote.net.app 47.4 MB received share button com.loadingpeople.blind_1 how to play blind tennis https://yahoo.de/1mdz1 title _ I received at 11:05 a.m. ဒီမှာအများကြီးပဲပေါ့နော် game တွေ how to play blind accessible percent game တွေရောဗျာပြီးတော့ tutorial လုပ်ပေးထားတဲ့ဟာတွေရော watch the full tutorial https://yahoo.de/666510 received at 11:05 a.m. ဒါဆိုရင် YouTube link ပေါ့နော် Here, the game of running blind. Here comes the fear. The game of running blind. An endless runner packed with exciting features and unlimited fun along with share button. How to find and search accessible game. Share button. How to play Wendell the audio adventure game for visually impaired. Camel tutorial. Part 3. https://Android game files and want to be in your own pod. Go to management received at 11. Games for blind and visually impaired person use /off. List request your new features. Message. How to play Wendell the audio adventure. Share button. How to find and search. Share button. https. ဒီမှာ game တွေအများကြီးရှိတယ်ပေါ့နော် Watch the full tutorial. https. How to play blind.
Fear. Downloaded from blind. Share button. And created tournament WhatsApp group for blind. Share button. ဒီမှာဒီ high နဲ့ပတ်သက်တဲ့ group တွေလည်းကြာလာတယ်ပေါ့နော် Next page. /Android __ page 2 received at 11:05 a.m. ဟုတ်ပြီအမှဒါအခုကျွန်တော် page 1ကိုရောက်နေတာပေါ့နော် page 2ကိုသွားခြင်းတယ်ဆို Share ရင် button. Next page. /Android __ page 2 received at 11:05 a.m. ဒီမှာ page 2ကိုသွားခြင်းဒီကောင်လေးကိုနှိပ်လိုက်လို့ရတယ် Go back button. next page ပေါ့နော် T capital. F cap VB back button. G capital. ခဏလေးပါ And created tournament WhatsApp group for blind. Share button. Go to next unread reaction. Attach media button. And created tournament WhatsApp group for blind. Share button. Go to next emoji stickers. Go to next unread. Next page. Share button. Next page. /Android __ page 2 received at 11:05 a.m. သူက next page နောက်တစ်ခုကို page နောက်တစ်ခုကိုသွားခြင်းတယ်ဆိုရင်ဘယ်လိုစာရိုက်လို့ရတယ်ဆိုတာပြောတာပေါ့နော် /android Next page. /Android __ page 2 received at 11:05 a.m. /android underscore နှစ်ခုနဲ့နောက် page 2ဆိုတာအဲ့လိုမျိုးရိုက်ပြီးသွားလို့ရတယ် Share နော် button. And created. Share button. And how to play blind tennis HTTPS. And share next page. /Android __ share button. Next page. Go to next emoji stickers. Message text box emoji. Go to next unread read. And created tournament WhatsApp. Next page. /Android __ page 2 received at 11:05 a.m. ငါကျွန်တော် /android underscore page 2ပေါ့နော်အဲ့လိုမျိုးရိုက်ပြီးသွားလို့ရတယ်ကျွန်တော်အဲ့လိုမျိုးသွားကြည့်ရအောင် Clear. Select. Message text selection. Page. /Android __ page 2 unchecked. Checked. Unchecked. Cancel button. Copy button. Message text box. Showing recently copied. Like /Android __ page 2. ဒီမှာကျွန်တော် slash /Android __ page 2. ဟုတ်ပြီအဲ့လိုမျိုးရိုက်ပြီးကျွန်တော်သွားကြည့်မယ် Send voice input. Send. Showing English UK QWERTY English UK QWERT. Back button. ကျွန်တော်မြင်အောင်လို့ကျွန်တော် copy ကိုပြီးကျွန်တော် page ပြန်ချလိုက်တယ်ပေါ့နော်အဲ့လိုမျိုးရိုက်လို့လည်းရတယ်ပေါ့ Line created _com.sonder.line created _1.1.0.apk 51.9 MB received at 11:07 a.m. ဒီမှာဒါ blind cricket ပေါ့နော် Share line people games naked ladders.apk 4.2 MB received at 11:07 a.m. ဒီမှာဒါ snake and ladder ပေါ့နော်ဒါတွေကတော့ 15 puzzle to 15 puzzle is a sliding puzzle that consists of a frame of numbered square tiles in random order with one. Next page. /Android __ page 3 received. Go to next one. Emoji sticker. Message text box. Hot keyboard. Next page. Hot keyboard button. ဒီမှာ bot keyboard လည်းကျွန်တော်ခေါ်လို့ရတယ် bot keyboard မှာဘာရှိလဲဆိုတော့ PC game files and tutorial. ဒီမှာ PC game file tutorial လည်းတွားလို့ရတယ်ပေါ့နော်ဒါခုနဟာတွေနဲ့အတူတူ bot keyboard ပြန်ခေါ်လိုက်ရင်ခုနပထမဆုံးဒီနေရာကိုမရောက်ခင်ပေါ်တဲ့ဟာတွေပဲ PC game တို့ဒီ Android game တို့အဲ့လိုဟာတွေပေါ့နော်အခုဒီမှာ page 3ကိုတွားခြင်းတယ်ဆိုရင်လည်းဟို/android underscore page 3လို့စာရိုက်ပြီးတော့တွားလို့ရတယ်ကျွန်တော်အရင်တော့စာမရိုက်ဘဲနဲ့ဒီတိုင်းပဲတွားတဲ့ဟာလည်းတွေ့တယ်ဗျအခုပမာအခုကက်ပြောက်နေတယ်ပေါ့လေဆိုတော့အဲ့လိုမျိုးစာရိုက်ပြီးတွားလို့ရတယ် page ဘယ်နှခုရှိလဲဆိုတော့ကိုယ့်အကူကြည့်ကြည့်ပေါ့နော်ကျွန်တော်အခု PC game files and tutorial. PC game file tutorial ကိုကျွန်တော်နှိပ်လိုက်မယ် bot keyboard ဆိုတာကိုတစ်ချက်နှိပ်လိုက်ရင်ဒါတွေပေါ်တယ်ပေါ့နော်အဲ့ဒါကွန်ပျူတာ game ကဘာတွေရှိမလဲ Next page. /PC _ scrolling with level crazy _party .rar 200 scrolling with level.zip 1.6 MB received at 11 crazy _party .rar. ဒါဆို crazy party ပေါ့နော် Share button. Road.zip 107.7 MB received at share button. Drive.rar 80.9 MB received at 11:09 a.m. ဒါဆို drive ပေါ့ Share button. Retro HD 1.9.0. Music _ play _hero _play interesting _PC share button. Hidden zombie shooter .7z 14.8 MB received at 11:09 a.m. hidden zombie shooter ပေါ့နော် Eurofly. PC game files and tutorials. Eurofly V2.0. Eurofly is a complex flight simulator and digital atlas for blind persons. It is based on Fire Radar Bot. okay ဆိုတော့ဒါတော့ Request your new features. PC game နေပေါ့လေ Android game files and PC game files and tutorial. Live streaming tutorials and files for visually impaired. အခုဒီလိုမျိုးပေါ်လာတဲ့အချိန်မှာလဲဒီ bot keyboard ကိုပြန်မပိတ်ရသေးရင်ဒီနေရာကြီးမှာစာရိုက်တဲ့နေရာမှာဒီ bot keyboard ရှိနေတယ်ပေါ့နော်အဲ့ဒါကိုကကြိုက်တဲ့ဟာကိုပြောင်းလို့ရတယ်ပေါ့နော် Request your new features. Fire Radar Bot. Live Android PC game files and tutorial. သူတို့ bot ကို rate လုပ်ချင်တယ်ဆိုရင်လဲသူတို့ရှိတဲ့ channel ကို subscribe သွားလုပ်လို့ရတယ်ပေါ့နော် Developers. Record voice message button. okay အဲ့တော့ဒီတခြားဒီlive stream တွေပါတယ်ဒီမှာ PC game Android game files and tutorial. Live streaming tutorials and files for visually impaired. ဒါတွေပါတယ်ကျွန်တော် live မပြတော့ Request ဘူး your new features. ဟုတ်ပြီနော်အဲ့တော့ Back button. ဒီလောက်ဆိုရင်တော့နားလည်မယ်ထင်ပါတယ်ကျွန်တော်tutorial လည်းအရင်ရှည်မှာဆိုလို့ပေါ့လေဒါဆိုတော့သဘောတရားကိုသိမယ်လို့ထင်ပါတယ်ဒီအခု computer game တွေမှာလည်းဒီ PC game files and tutorial မှာလည်း page 2တွေ3တွေ4တွေရှိရပေါ့နော်ဒီ page 1မှာကိုလိုရင်းတဲ့ game မတွေ့သေးဘူးဆိုရင်2တွေ3တွေ4တွေတွားပြီးတော့မှလိုက်ရှာကြည့်လို့ရတယ်အများကြီးပဲပေါ့နော်ဆိုတော့တ
တော်တော်ဆုံလင်းဒီမှာရှိပါတယ်အားလုံးဆုံလားဆိုတော့မဆုံနိုင်ဘူးမဆုံလောက်ဘူးပေါ့ဗျာအဲ့ဒါတော့မသိဘူးပေါ့ကျွန်တော်လဲဆိုတော့ဒီ box ကလည်းကျွန်တော်ဒီကျွန်တော်မြင် Android gamer တွေရောနောက် PC ပေါ့နော် computer gamer တွေအတွက်ဒါတစုံတရာအကျိုးရှိမယ်ထင်ပါတယ်ကိုကအဲ့လိုမျိုး gamer တယောက်မဟုတ်ဘူးဆိုရင်တော့မှဘယ်လိုဖြစ် Telegram မှာဒီလိုမျိုးလဲရှိတယ်ဆိုတာကိုနိပညာအရာသိစေချင်လို့ကျွန်တော်တင်ပေးတာဖြစ်ပါတယ်ဒါသိတဲ့လူတွေဆိုတော့မလုပ်ဘူးပေါ့ဗျာโอเคအဲ့တော့ဒီနေ့ tutorial တော့ဒီလောက်ပါပဲကျွန်တော်ဒါတိတ်တော့အရင်ဘာမှခက်တဲ့ဟာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော် for you channel ကို subscribe မလုပ်ရသေးရင်လောက်သွားဖို့နဲ့ Facebook နဲ့ YouTube မှာလည်းFacebook နဲ့ Telegram မှာလည်း join ဖို့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ကို tutorial ကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်